မင်္ဂလာပါကျွန်တော်အောင်ပြစ်စ်ပါကျွန်တော်အခုတင်ဆက်ပေးမှာကတော့ဆရာကြီးရှူရုံရေးသားတဲ့ဘွေလီအင်ခွေးကြီးမှုအပန်းရှိဇာသိမ်းပန်းဖြစ်ပါတယ်ခင်ဗျာနောက်ကြောင်းပြန်၍ဆက်လန်ခြင်းတနေ့တနဥဆန်ရှာနဲ့ကျွန်တော်တို့ဒီအင်ရှေကန်းနဲ့လပိတ်တောက်လျက်နေကြစဉ်အဲ့ဒီနှစ်ယောက်တက်လာကြလေရင်းတို့မှာကိုဝါထွန်းနဲ့ဒေါက်တာဦးထွန်းတို့ဖြစ်ကြလေရာအိန္ဒိယပြည်သူမထွက်ခွာမီကျွန်တော်တို့ထံဝင်၍နှုတ်ဆက်ကြခြင်းဖြစ်လေသည်ကျွန်တော်တို့လူစုမှာကိုဘမြင့်အမှုတွင်တသက်ခံရမလိုက်ရတော့ကြီအကြောင်းကကိုဘမြင့်သည်ချုပ်ခန့်နဲ့နာရှိနေစဉ်သူကိုယ်ထဲ၌လေးဝတ်ထားသောအစိပ်ပလင်းကိုတောက်ချင်းအဖြစ်မရဏပြည်သူစက်တိုင်လမ်းမှာမသွားပဲဖြက်လမ်းမှာလိုက်သွားနေပြီဖြစ်ပေသောကြောင့်လေဦးဆန်ရှာသည်ပွေလီခွေးမှုနှင့်ပတ်သက်၍ကျွန်တော်တို့ကရှင်းလင်းပြောပြခြင်းမပြုရသေးပေရာကိုဘထွန်းတို့လူသားဆက်ရောက်လာသောအခါတွင်မှခါခွန်းတင်းဒီအားလျော်စွာအောက်ပါတိုင်းရှင်းလင်းပြောပြလေ၏အခုမှုကဖြစ်ပြတည်းဟာကိုမမြင်ဖို့တော့ရှင်းလို့နေတာပဲဗျာကျုပ်အဖို့မှာတော့သူ့ရဲ့ရွေရက်ကိုလည်းမသိရအချောင်းရကိုလည်းအစုံလည်းမသိရပဲတပိုင်းစားလို့သိချတဲ့နေရာကစဉ်းစားရင်ဖြစ်လို့မဟုတ်ဘူးနံပါတ်ရှုပ်ထွေးနေတော့တာပဲသို့တော်လည်းအခင်ကျောင်းနဲ့ဟိုတုန်းကတွေ့လိုက်ရစဉ်ကမရှင်းလင်းတဲ့အချက်လက်ကလေးရှိသမျှကိုသူ့မိထားလိုက်ရလို့စာဆုံးဆိုသလိုရှင်းလင်းသွားပါပြီ။ချက်လျှောက်ပေါ်ကကျုပ်ဖိုင်တွေထဲမှာဘီဆိုတဲ့အခေယာပိုင်းကိုဖတ်ကြည့်ကြရင်အစုံနဲ့တွေ့ကြပါလိမ့်မယ်။စာဖတ်မနေပါနဲ့ဗျာ။မှတ်မိသလောက်ကူသာနှုတ်နဲ့ရှင်းပြပြရင်ကျင်းနေကြပါပြီ။ဒီအတိုင်းကျုပ်ပြရရင်အားလုံးစုံလင်လိမ့်မယ်လို့တော့ကျုပ်အမှမခံနိုင်ဘူးယာနော်။ရှင်းနေပြောတာမျိုးလိုပဲ။ဒီမှုကသူလိုက်နေတော့ဆိုရင်အမှုနဲ့ပတ်သက်တဲ့အဖြစ်အပျက်တွေကိုကောက်ကောင်ငင်ကသူပြောပြနိုင်တယ်။အမှုပြည့်လို့နောက်တမှုလောက်ဆိုရင်ပဲခုနင်ကအမှုကိုသူမေ့ကုန်ပြီ။ကျုံမှလည်းဒီလိုပဲဗျ။ပုံနဲ့ရောက်ကပြန်လာပြီ။အသက်အမကန်ကုမ္ပဏီလိန်လယ်မှုကိုကောက်ကင်လိုက်တာနဲ့ဝီလီခွေးမှုကြီးကိုမေ့တယ်လို့ဖြစ်ကုန်ပြီ။သို့သောကျုပ်သတိရသလောက်ပြောပြရမှာပေါ့လေ။ပြောတာပြောပါဗျာ။မိတာရှိရင်ကျွန်တော်တို့ကထောက်ပြပါမယ်။ခုအမြင်ဟာကတခြားလူမဟုတ်ဘူးဗျာ။ဦးထွန်းဖြူရဲ့ညီတယောက်ရှမ်းပြည်ရှောင်းရရောက်သွားပြီးပျောက်တယ်လို့ခမရတို့ကြားဘူးတယ်မဟုတ်လားအဲကိုဘမင်းဟာဒီလူကမွေးတဲ့သားပဲဗျသူ့အမေကရှမ်းမဆူဒီမှာရဲ့ကိုဘမင်းဟာဒီပြည်နာမည်နဲ့ရှမ်းပြည်မှာအတော်ကြီးကလိန်ကြလာခဲ့လို့နောက်ရှမ်းပြည်မှာမနေတော့ပဲညောင်ကကျွန်းပေါ်ရဲ့ရောက်လာပြီးကျောင်းဆရာရောင်ရောင်မှုဆရာရောင်ရောင်နဲ့အတော်လျှောက်ပြီးလိန်လိုက်သေးတာပဲမကင်ကျုံနဲ့တော့ဘယ်မှာတွေ့ကြတဲ့လဲတောင်ကြီးမြို့မှာအင်္ဂလိပ်ကျောင်းဆရာမလိုရင်ကိုမမြင့်နဲ့ချစ်ကြပြီးမင်္ဂလာဆောင်ခဲ့ကြတယ်ပြောတာပဲမြို့ဝကျုံမအရက်မားတဲ့လင်မင်းနှစ်ယောက်စလုံးကအင်္ဂလိပ်စာတတ်ဖြစ်လေတော့သူတို့ရဲ့အကြောင်းလို့ဟာတော်တော်ကြီးပွားရတယ်ဗျနှုတ်ပေမဲ့လူကမကောင်းတဲ့နီလနဲ့အသက်မွေးဖို့ထုံပါလာတဲ့လူတယောက်ဖြစ်လေတော့လိန်ဖို့ကောက်ဖို့လို့တာညံထုတ်ချင်လို့တာကိုဗျာအုံနဲ့ယောက်ျားပုံပြောပြပါတော့ဗျာကိုဘမြင့်ကအုံထဲမှာသူ့ဆွေမျိုးများရှိကြောင်းအမွေရဖို့မျှော်လင့်ချက်ရှိကြောင်းများကိုသူ့အမေစီကသူသိထားပါလိမ့်မယ်သို့သောအမွေပစ္စည်းများသူ့လက်ထက်ရောက်ဖို့ဟာဦးထွန်းဖြူဆိုတဲ့လူနဲ့ကိုဘထွန်းဆိုတဲ့လူနှစ်ယောက်လမ်းမှာစီးနေကြောင်းသူသိရတယ်ရေဦးစွာအုံထဲရောက်သူတို့လင်မြလာကြစဉ်အခါကဒီအမွေမှုကိုရအောင်ဘယ်လိုလုပ်ရမှာမလဲလို့ဤလည်းများစဉ်းစားပြီးသေးတဲ့လက္ခဏာမရှိဘူးသို့သောသူမြတ်မခင်ကျော်ကိုနမလို့ပြီလာပုံထောက်ချင်းအဖြစ်လိမ့်ဖို့ကောက်ဖို့အကျဉ်းစီပါလာကြောင်ထင်ရှားတယ်သူ့အကျဉ်းကိုကွက်စိတ်ရက်ပြီးစင်စင်ရတော့လေမကင်ကြုံနဲ့မြူဘိုးလောက်ကတော့အကျဉ်းအဖြစ်သူစဉ်းစားထားရင်တူတယ်ဒီပစ္စည်းရဖို့အတွက်ဆိုရင်ဘာမစွန့်စွန့်ပြီးလုံတော့မဲလို့လဲဆုံးဖြတ်ထားပြီးနေတူတယ်ဒီတော့ကရှေးဦးစွာသူဘာလို့ဖို့ရှိတယ်လဲဆိုတော့ဦးထွန်းဖြူနဲ့နီနီကက်ကက်နေထိုင်နိုင်ဖို့ရယ်နောက်ပြီးတော့သူနဲ့ရင်းနှီးတဲ့မိတ်ဆွေတယောက်ဖြစ်ရောက်အောင်လုပ်ဖို့ရသူစီမံရတယ်ဒါနဲ့ဟိုအင်္ဂလိပ်မှာနေပြီးဥထွန်းဖြူနဲ့တီချွန်းညာရောဆိုပါတော့တီချွန်းပြည်တဲ့နောက်ဥထွန်းဖြူကသူတို့ဘိုးစဉ်ပေါင်းဆက်ရာဇဝင်ကိုပြုတ်ပြရမှာခွေးချောင်းကိုသူကြားတာကိုဗျသူဘိုးဘေးများဟာခွေးတစ်စီချောင်းတရားတယ်လို့လူယူရှိချောင်းကြားရတော့ကိုဘမင်းမှာအကြံတစ်ခုပေါ်သွားတာကိုဗျဒီပြင်လဲဥထွန်းဖြူကနှလုံးရောကရှိတဲ့အကြောင်းပြင်းပြင်းထန်ထန်ထိတ်လန့်တုံလို့ရင်တင်နိုင်လောက်တဲ့အကြောင်းကိုလည်းသူရိပ်မိတယ်ဦးထွန်းဖြူကိုယ်တိုင်ကခွေးတစ်စီအကြောင်းကိုယုံကြည်ပြီးသူတည်မဲ့တနေ့မှာ
ခွေးတစ်စီပေါ်လာလိမ့်မယ်လို့လေသူ့စိတ်ထဲမှာဆွေးနေကြအောင်ကိုမမြင်သိရတယ်ဒီအကြောင်းကိုသူသိသိချင်းကိုမမြင်ညံသွားတဲ့လူတယောက်ဖြစ်လေတော့လူသက်မှုမဖြစ်ရဘဲနဲ့ဥထုံပြူကို6တန်းနိုင်တဲ့နီလန်တစ်ခုရှိကြအောင်သူရှိမိတယ်ဟုတ်ပြီပြူဆိုပါဦးဗျာဒီနီလန်ကိုသူရှိမိရင်မိချင်းဒီအတွက်အတော်ညံထုတ်ပြီသူစီစဉ်တယ်သူလူငါလူတာမန်လူတွေကဆိုရင်တာမညာခွေးစိုးတကောင်နဲ့လှုပ်လှုပ်ဖို့စီမံလိုက်မယ်ကိုဘမင်းကဒီလိုရိုးရိုးကြီးနှီးမြှုပ်နဲ့သူမချင်းနဲ့ဘူးခွေးကတာမညာခွေးမထင်ရပဲတရေစီးတဲ့ခွေးတရေဝင်နေတဲ့ခွေးလို့ထင်ရလောက်အောင်စီမံလိုက်ခြင်းဟာကိုဘမင်းရဲ့ညံစွမ်းပြီပဲဗျာကျွတ်တို့မြန်မာပြည်မှာမြန်မာပေါက်လို့မှတ်နေတဲ့ခွေးကြီးမြို့မြို့နဲ့ပွေလီဆိုတဲ့ခွေးမြို့ဟာစိုးစိုးမဲ့ဗျာမူလကတော့ဒီခွေးမြို့ဟာခွေးသမင်းနဲ့ဂရိတ်ဒိန်းဆိုတဲ့ဥရောပခွေးမျိုးနဲ့ဆက်ပြီးဖောက်ထားတဲ့ဗင်တက်မျိုးနဲ့တူတယ်အခုလက်ထက်တော့သူတို့ဗင်တက်အချင်းချင်းဆက်ပြီးပွေလီမျိုးရယ်လို့တမျိုးတမျိုးနာမည်တွင်းနေတယ်တချို့တိုးရွာများမှာတောင်းတကောင်ကုန်၄50ပြည့်ပြီးဝဲနေကြတယ်ကိုဘမင်းကတော့သူခွေးကိုအခုနဲ့ကြိုက်ပရံရွာကတငါးတဲ့တယောက်စီက65ကျန်းနဲ့ဝယ်ယူခဲ့တယ်လို့ကျုပ်စုံစမ်းသိရှိရတယ်ဒီခွေးကြီးကိုသူဝယ်ပြီးလူသူသိအောင်မြည်ထားနဲ့တင်းမယူခဲ့ဘူးခြေချင်းရှောက်ယူလာခဲ့ပြီးတရေရှူထဲမှာတိတ်တဆိတ်ဝတ်ထားတာကိုဗျာတရေရှူသတင်းကူလဲသူသိပြီဖြစ်လေတော့ခွေးဝတ်ထားဖို့အကောင်းဆုံးနေရာပဲကိုဗျာဒါနဲ့ခွေးကြီးကိုတွင်းထဲမှာဝတ်ထားပြီးအချက်ကောင်းကုတ်ကောင်းကိုသူစောင့်ကြည့်နေတော့တာကိုဗျာတွင်းကြီးကငကူရှိတာမဟုတ်ပါဘူးလူငါတူရော်သလားဘယ်လူငါတူလိမ့်မလဲဗျာလူတယောက်တူးရင်နှစ်ရက်သုံးရက်တူးရတော့မပေါ်ဆိုပါဦးညာဟန်းရဲ့ချက်ကောင်းကိုသူစောင့်နေတာဒရုန်နဲ့မပေါ်လာဘူးထင်ပါရဲ့ဥထုံပြူကိုညှင့်ချိန်မှာအပြင်ထွက်ဖို့သွေးဆောင်ဖို့လည်းမရဘူးကိုဘမင်းကိုတိုင်သူခွေးကြီးနဲ့သုံးလေးကစောင့်ကြည့်နေသေးတယ်ဒါနဲ့လည်းချက်ကောင်းမရဘူးအဲ့ဒီလူစောင့်နေတဲ့အခါမှာတယောက်ယောက်ကဒီခွေးကိုမြင်သွားဟန်တူပါရဲ့ဒါကြောင့်ခွေးတရေဆိုတဲ့သတင်းဟာအစ်စ်လို့ပြီးပေါ်ထွက်လာတာကိုဥထုံပြူကိုသူမရမခင်ကြောင့်နဲ့ညှူးပြီးအပြင်ထွက်ဖို့ကြိုးစားသေးတယ်နိုဗင်မခင်ကျော်ကခေါင်းမာနေလို့မဟုတ်အဲ့ဒီအချိန်လည်းအထမ်းမပြောက်ခဲ့ဘူးတဲ့အဲ့ဒီအချိန်တုန်းကမခင်ကျော်ကိုရိုက်လာနေလာတော့သူလုံသိတဲ့ဒါပေမဲ့မခင်ကျော်ကဒီလောက်သဘောကောင်းတဲ့လူကြီးတယောက်ကိုပျက်စီးအောင်ကြံစည်တဲ့ထဲမှာသူမပါခြင်းဘူးဆိုလို့ခမရလူအချက်ကြဘူးသေးတာကိုထို့အခါကိုပါထွန်းကကျွန်တော်ကတော့သဘောမကောင်းလို့သူပါတဲ့သဘောလားခမခုအင်ဂျီကြီးနဲ့ဝင်ပြောလိဒါတော့မပြောပြနေဗျာခမရကိုလည်းဟိုရမှာမနေစဘူးမခင်ကျောက်ကဘလောက်ကြိုးစားပြီတလေနောက်ဆုံးအထိလဲတက်နိုင်သမျှတော့ခမရဘက်ကသူကူညီလားကြည့်ပါပဲလားဗျာဟုတ်ပါရဲ့လေကန်ရှိစက်ပေါင်းဦးဆန်ရှာဒါနဲ့မခင်ကျောက်နဲ့လှုပ်လှုပ်လို့မရမှန်းသိတော့ကိုဘမင်းကချစ်ချစ်နဲ့တမျိုးစီမံတာကိုဗျာချစ်ချစ်ကိုလည်းသူကလူယူလို့ပြောထားပြီချစ်ချစ်ယောက်ျားနဲ့ကွာရှင်းပြည့်တဲ့တနေ့မှာလက်ထက်ယူမယ်လို့ပြောထားလေတော့ဟိုမိမကဟုတ်မပြီသူ့အကြံကိုကူညီပေးခဲ့တာကိုဗျာဒီတော့အတွင်းဥထုံးဖြူဟာကျမကြီးတို့အုံနှဲရကထွက်ဖို့စီမံနေကြလေတော့ကိုဘမြင့်မှာသူ့ကိစ္စကိုအလင်းစုဆောင်ရွက်ဖို့အရေးကြီးလာတာကိုဗျာဒီရောကပြောင်းသွားရင်သူ့အကြံကလုံးလုံးလက်လျှော့လိုက်ရတော့မလို့ဖြစ်နေတာကိုဒီတော့သူကဘာလုပ်တယ်လဲချစ်ချစ်ကိုစာရေးခိုင်းတယ်ဘလို့ခိုင်းတယ်လဲထိုးချင်းထိုးခါမှာထိုးနေရာမှာတွေ့ဖို့ချင်းခိုင်းပါလေရောဗျာသူခိုင်းတယ်လို့ချစ်ချစ်ကစာရေးလိုက်ပြီးတဲ့နောက်မှာချစ်ချစ်ကမတော်စီဘူးတထားပြီးသူစီစဉ်ထားတယ်လို့လုတ်ခွင့်ရသွားတာကိုဗျာသူစီစဉ်ထားပုံကဘလို့လဲပြောမယ်လေတရေရှူကူတော့ခွေးကြီးကိုထုတ်ဖော့စပေါ်ရနဲ့စက်ထားတဲ့စီကိုတကူလုံးတုတ်လင်းပြီးဥထွန်းဖြူနဲ့ချိန်ထားတဲ့တကားစီကိုခေါ်လာခဲ့ဝင်းတကားမှာစောင့်နေတဲ့ကုထွန်းဖြူကမြင်ခွေးကြီးနဲ့ရှုတ်တက်ပြီးခွေးကြီးကဝင်းနေရန်ဘောက်ကနေခုံပြီးတိုးနကူကခွေးတစီနဲ့လက်နေတဲ့ဥထွန်းဖြူကမိတော်မိလျံလို့ရောင်တလက်လက်နဲ့ပြူပြူပြက်ပြက်ဖြစ်နေတဲ့ခွေးကြီးကိုမြင်တော့ကြောက်အလန့်အားနဲ့ငယ်လံပေါင်းအောပြီးသွေးယူသွေးရန်ပြင်းပြီးပြေးရကိုဂမူရှူလိုထိုးပြေးခွေးကြီးကနောက်ကလိုက်နှလုံးရောကခံရှိတဲ့လူမျိုးပြေးရင်နွားရင်နှလုံးရက်ပြီးလက်သည်ခွေးကြီးကနှမ်းကြည့်တေမန်းတိလေတော့ခွေးတို့ထုံးစံတိုင်းဘယ်နဲ့မှမလုပ်ပဲလက်ပြန်သွားသူတို့ကင်ကိုဘမင်းကစီခေါ်တရေရှူရောက်အောင်ပြန်ဖို့ခါတိုင်းလူဝတ်ထားခဲ့အိမ်ပြန်ပြီးအိမ်ဒီမပြတ်နေဓာဘောဗျာသူ့အလုံး
ဒီတော့မှဥထုံးပြုဆိုပြီးဒေါက်တာဥထုံးဝင်ကကျွန်တော်တို့စီရောက်လာလို့ဒီမူတဲ့ကျွန်တော်တို့ပါလာကြရတယ်ဆိုတော့အစ်စ်ဘောကုသိမ့်မောင်။ကဲဒါနဲ့ဥထုံးပြုသေးရောကိုပန်းမြစီမံမုံကိုကြည့်လိုက်စမ်းဘလောက်ညံသွားတဲ့လူတယောက်လဲသူကလူသက်မှုနဲ့ဘယ်နဲ့လုပ်ပြီးဆွဆွဲမလဲတည်စီလူတဲ့ရွေချင်းနဲ့တည်အောင်လုပ်လို့တည်တာတော့မှန်တယ်သို့တော့လက်စုပ်လက်ကင်အပြစ်တင်ရှာပြဖို့ကဘလောက်ခက်တယ်လဲဗျဒါကြောင့်သူကကြိုးရှည်နဲ့လှမ်းပြီးနောက်တမှုလုပ်တဲ့တိုင်အောင်ကျုပ်တို့စောင့်ကြည့်နေခဲ့တာကိုဗျဦးထွန်းပြည့်ရဲ့အမှုမှာပတ်သက်နေတဲ့ချစ်ချစ်နဲ့မခင်ကျော်ဆိုတဲ့မိန်းမနှစ်ယောက်စလုံးကကိုဘမြင့်ညောင်ဦးထွန်းပြည့်တည်ရတဲ့ဆိုတာကိုရိပ်မိကြတယ်သူတို့သူတို့ကိုယ်တိုင်လည်းလက်စုပ်လက်ကင်မပြနိုင်ဘူးမခင်ကျော်ကကိုဝမင်းဟာဥထွန်းဖြူကိုတေချောင်းကြံစည်နေတယ်ဆိုရရဲ့ခွေးကြီးတကောင်ရှိတယ်ဆိုရရဲ့သူရိပ်မိတယ်ချစ်ချစ်ကတော့ဒီနေ့ချက်ကိုမရိပ်မိဘူးသူတို့သူကိုစာရေးခိုင်းပြီးတဲ့နောက်မတော်ဘူးတားထားပြီးချိန်ချတဲ့အချိန်မှာဥထွန်းဖြူတေချောင်းကြားရတော့အကြီးကျယ်မသိငါဖြစ်တယ်သူတို့မိမနှယောက်စလုံးဟာကိုဝမင်းရဲ့ဩဇာကဖြစ်လေတော့ကိုဘမင်းစိုးရင်စရာဘာမှမရှိဘူးဒီတော့ကကိုဘမင်းဖို့လှုပ်တော့တော့ပြည့်စည်သွားပြီသို့တော့ခက်ခဲတဲ့အပိုင်းတစ်ပိုင်းကကြမ်းသေးတယ်ဒီအပိုင်းကကျွန်တော်ကိုဖျောက်ဖျက်ပြဖို့အရေးပဲထင်တယ်ခုကိုဘထွန်းကစသိန်းထကြောချမ်းဟန်နဲ့မိပြောပြောလိအစ်စ်ပဲဥထွန်းပြူသေးပြီတဲ့နော်အိန္ဒိယပြည်ကိုအလဲပတ်သွားနေတဲ့အမွေစားအမွေခံကိုဘထွန်းဆက်ရောက်လာတဲ့အကြောင်းကိုဥထွန်းဝေစီကကိုဘမင်းကြားသိရဟန်တူတယ်ဒီတော့ကကိုဘမင်းဘလို့စိတ်ကူးတယ်လဲဆိုတော့ကိုဘထွန်းကိုအုံနေရရအောင်မတားပဲရန်ကုန်မြို့ရွတ်ထဲမှာပဲကိစ္စတုံးအောင်စီစဉ်လိုက်ဖို့အကြံပြုထားဟန်တူရဲ့ဒါကြောင့်ရန်ကုန်မြို့ကိုသူ့လိုက်သွားတယ်လိုက်သွားစဉ်ကသူမိမမက်ခင်ကျုပ်ကိုဒယ်ဘီစိတ်မချတဲ့အတွက်အုံနေမှာမထားခဲ့ပဲရန်ကုန်ကိုသူနဲ့တူခေါ်သွားတယ်ရန်ကုန်ရောက်ကြတော့လဲမက်ခင်ကျုပ်ကိုသူမယုံလို့တော့သူမရှိကအခန်းထဲမှာပိတ်လောင်ထားခဲ့တယ်လို့ကျုပ်သိရတယ်သူကိုယ်တိုင်ကတော့ကိုဘထွန်းရဲ့နောက်ကိုခြေရခမ်းပြီးမင်းတို့မင်းရှင်ဟိုတယ်ကိုလိုက်တယ်ကျုပ်တို့နေတဲ့ဒီလမ်းကိုလိုက်တယ်နောက်ဆုံးကွမ်းညံဘူဒာယုံမှာမြင်းထားကိုလွတ်လိုက်တယ်မခင်ကျုပ်ကတော့ကိုဘထွန်းရဲ့အသက်ကိုသူ့ယောက်ျားကကြံစည်နေကြအောင်ရိပ်မိလေတော့စာရိပ်ပြီးသတိပေးကျင်ပါရဲ့တဲ့ဒါပေမဲ့သူ့အသက်ကိုပါရန်ရှာမအောင်ချောက်ရတယ်တဲ့ဒါကြောင့်မတော်တဆကိုဘမြင့်တွေ့သွားရင်သူ့ကိုအတက်မဆွဆွဲနိုင်တဲ့ဤတခုအကြံရပြီးသူရဲ့သတင်းစာခေါင်းကြီးပိုင်းကကညစဟဘီစားစောင်းထဲလိုက်တယ်အဲ့ဒီဒီဒီပေးစာကိုကိုဘထွန်းကကျုပ်တို့ကိုလာပြီးပေးတယ်ဟုတ်လားဩလက်ဆက်တဲ့တော့မကင်ကျော်စီကဘူးအစ်စ်ပေါ်ဗျာပြီးတော့ကိုဘမြင့်မှာဘာတစ်ခုအရေးတကြီးလို့နေတယ်လဲဆိုတော့ကိုဘထွန်းရဲ့ဝက်စားတဲ့ကတခုခုသူ့လိုချင်တယ်ဖဲအတွက်လဲဆိုတော့သူ့ခွေးကြီးကိုလွတ်လိုက်ပြီးကိုဘထွန်းကိုကြိုက်တဲ့ဘူးကိစ္စအနံ့ပြပေးဖို့အတွက်ကိုဗျာဒီခွေးမျိုးကဘလို့လဲဆိုတော့အဝိစားတစ်ခုခုပြလိုက်တဲ့အခါကျရင်တိတိဆဆနန့်ကြည့်မိတယ်။နောက်ပြီးဒီအဝတ်နဲ့အနံ့တူတဲ့လူနောက်ကိုအတင်းလိုက်ပြီးအတင်းကြိုက်တတ်တယ်။ဒီတော့တွင်မှာဒီပြင်လူတွေကိုလက်မှဘယ်နှယောက်ဖဲတွေ့သူဘယ်နဲ့မှမလုပ်ဘူး။ဒီနဲ့ရှိတဲ့လူနောက်ကိုမတွေ့မချင်းအတင်းလိုက်တာပဲ။ဒီလူလိုက်တဲ့ဖို့သင်ပြထားရသလားဗျ။သင်တော့သင်ထားရတာပေါ့ဒေါက်တာရဲ့။ဒါပေမဲ့ဒီလူခွေးမျိုးဟာကယူစားတင်းနေတကွာဒီလိုမျိုးကိုလုတ်တက်လေတော့တဲပြီးသင်ပေးဖို့မလိုပါဘူးရထားလိုက်ခွေးမျိုးကိုဒုတ်ကြိုက်တင်ဖို့မခင်းသလိုပေါ့ဗျာဟုတ်ပါပြီရှေ့ဆက်ပါအောင်ဗျာဒီတော့ကိုဘမင်းကမင်းတို့မင်းရှင်ဟိုတယ်ကဘတလာကိုလက်ထိုးပြီးကိုဘထွန်းရဲ့ဖနက်တစ်ပတ်ကိုခိုးခိုင်းတာကိုဗျာဘတလာကတော့ခိုးပြပါရဲ့လို့ပဲမဲ့လက်ဦးတစ်ခါခိုးတဲ့ဖနက်ကအသိချက်ချကြီးဖြစ်နေလေတော့အနှံ့ပြဖို့အသုံးမချပြီဘူးဗျ။ဒါနဲ့နောက်တစ်ခါထပ်ပြီးခိုးခိုင်းရပြန်တယ်။ဒါကြောင့်ဖနက်တစ်ပတ်တည်းကြီးနှခါတော်ပြောက်ခရရတယ်ဟုတ်လား။ဖနက်တစ်ကိုပြန်ထပြီးဖနက်ဟောင်းတစ်ပတ်ကိုနောက်ထပ်ခိုးပြန်တယ်ဆိုကြတဲ့ကကျုပ်စီထဲမှာတစ်ခုရိပ်မိတယ်။ဘာလဲဆိုတော့ကျုပ်တို့လွတ်လွတ်ကြရမယ်။ခွေးကခွေးတစိမဟုတ်ဘူး။သွေးနဲ့သားနဲ့ခွေးပဲလို့စဉ်းစားမိတယ်။ဒါကြောင့်အနှံ့ခံမှုအတွက်ဖနက်ဟောင်းကိုတမင်ခိုးတာပေါ့ဗျ။ဖနက်ခူတာနဲ့ခွေးဝူမှန်ခမရမနဲ့တည်တယ်လေခွေးအကြောင်းကတော့ဒေါက်တာပြောတဲ့အထက်မှာပါပြီးသားကိုရသို့တော့တရံလုံးမခိုးရတပတ်တက်ခိုးခြင်းဟာခွေးအတွက်ခိုးရဆိုတော့ကျုပ်သိရတယ်ဟုတ်ပါပြီရှေ့ဆိုပါအောင်ဗျာဖနက်တပတ်နဲ့နှခါခိုးခြင်းဟာထူးဆန်းတယ်လို့ခမရတို့အောက်မိကြတယ်မဟုတ်လားဒ
ီကမိတ်ဆွေကိုသိမ်းမောင်ကိုကျုပ်ခဏခဏပြောဘူးတဲ့အတိုင်းပဲအမှုတစ်ခုမှထူးဆန်းတဲ့အချက်တွေ့ရလေလေတဲလွန်စာကောက်လို့လွယ်လေလေပဲဗျာခတ်တာကဘလို့အမှုမျိုးလဲဆိုတော့ဘယ်ချက်မှမဆန်းဆန်းကြဲကြဲမတွေ့ရပဲရိုးရိုးစင်းစင်းကြီးဖြစ်နေတဲ့အမှုမျိုးဟာချီရကောက်ဖို့အခက်ဆုံးပဲဗျာဟုတ်ကဲ့ဦးသိမ်းမောင်ရေးတဲ့အထုပ်ပတ်ဒီများမှာဒီအကြောင်းဖတ်လိုက်ရဘူးပါတယ်ရှင်းစပ်ပါဦးနောက်တနေ့တော့ကိုဘာထွန်းနဲ့ဒေါက်တာကျုပ်စီကိုလာကြရမှာကိုဘာမြင့်ကနောက်ကမြင့်ထားတစီနဲ့လိုက်လာတာကိုဗျာကျုပ်လူပုံပန်းနဲ့တကွာနေရက်ကိုပါသိရတယ်သူလုံးပုံကန်ဟုံနေအလုံးပေါင်းဆက်ပြီးအခက်ခတ်လိုက်တော့ကိုဘာမြင့်ဟာဒီတစ်ခါမှသာအလုံးလုံးဖူးတယ်လူတယောက်မဟုတ်ကြောင်းစားနေကြကြောင်မဖြစ်ကြောင်းကျုပ်အခက်ခတ်မိတယ်ဟိုနေ့မနေ့ကကျုပ်လူလက်ကရှောင်းထွက်သွားပုံမြင့်ထားကလာကိုကျုပ်စုံစမ်းသိမယ်ဆိုတာသူသိလေတော့ကျုပ်နာမည်ကိုကျုပ်စီပြန်ရအောင်သူကသူဥဆန်ရှာပါလို့ပြောပြီးကျုပ်ကတပတ်ရိုက်လိုက်ပုံတွေကိုထောက်ကြည့်လိုက်တော့ကျုပ်တို့တရားခံဟာလူညံ့တယောက်မဟုတ်ကြောင်းကျုပ်သိရတယ်ပြီးတော့လေဒီမှုကိုကျုပ်ကန်နေကြောင်းသူသိသွားလေတော့ရန်ကုန်မြို့မှာမှဖြင့်ကိုဘထုံးကိုရန်ရှာလို့မဟန်မိဘူးလို့သူသိသွားတယ်ဒါနဲ့သူအုံနဲ့ပြန်သွားပြီးကိုဘထုံးကိုဟိုကနေပြီးသူစောင့်နေတာကိုဗျာရန်ကုန်မှာသူရောက်နေတော့ခွေးကြီးကိုဘသူကြည့်တယ်လဲဗျာမှန်တယ်ကိုသိမ်းမောင်မေးလိုက်တဲ့မေးခွန်းပဲဒီရှက်ရစ်ကြည့်လို့ကျုပ်ကိုယ်တိုင်စုံစမ်းကြည့်ပြီကိုဘမြင့်မှာကိုသာတူးဆိုတဲ့ရန်ကရုလူယုံတို့ကြီးတယောက်ရှိတယ်ဗျာဒီခွေးကြီးအကြောင်းကိုဒီလူကြီးသိတယ်သို့တော့ဘလူချံရွယ်ချက်နဲ့မွေးထားတယ်ဆိုတော့သူရိပ်မိဟန်မရှိဘူးကျုပ်တို့ရောက်သွားတော့ဒီလူကြီးမရှိတော့ဘူးအညာပြန်သွားပြီထင်ပါရဲ့ချေလျှောက်တယ်ဆိုပြီးကိုမမြင့်ကပြန်လွတ်လိုက်တယ်ထင်ပါရဲ့ဆိုပါဦးဗျာဒါနဲ့ကိုဘမြင့်တို့လင်မယားအုံနဲ့ပြန်သွားကြရောခမရတို့လူစုလည်းရှင်းစင်နောက်ဆင်ရောက်သွားကြရောဒါနဲ့ကျုပ်တို့ခုပြောဦးမယ်တရင်စာကကိုင်းညက်ဆက်ဟပြီးသတိပေးလိုက်တဲ့စာကိုကျုပ်ဖတ်ကြည့်စဉ်ကစကူကိုမျက်နှာနာကပ်ပြီးကျုပ်ကြည့်တယ်ခမရတို့သတိပြုမိလိုက်ကြရလားကိုသိမ်းမောင်ရဲ့သတိထားလိုက်မိတယ်အဲ့ဒီတော့ကကျုပ်နှာခေါင်းထဲကိုရေမွေးနံကလေးတင်းကနေဝင်သွားတယ်ဗျာဘာရေမွေးနံလဲဆိုတော့ဟာဆူနိုဝါနာရေမွေးနံပဲကျုပ်တို့မြန်မာမိန်းမများကဒီရင်မွေးကိုအင်မတန်ကြိုက်တယ်ဒီတော့ကျုပ်ကဘာစဉ်းစားမိတယ်လဲဆိုတော့ဒီမှုမှာအေကနမိန်းမလက်ရပါတယ်လို့ကျုပ်တွေးမိတယ်ဒါကြောင့်အုံထဲကိုကျုပ်လိုက်ရမလားခင်ဗျတဲ့ကခွေးအကြောင်းရယ်မိန်းမလက်ရပါလာတဲ့အကြောင်းရယ်ကျုပ်ရိပ်မိနေပြီဖြစ်နေပြီဩဒီလိုလားမိန်းမဆိုရင်လည်းကျွန်တော်နဲ့ပတ်သက်နေတာကိုဘမြင့်နှမသာရှိလေတော့ငါခင်ကျော်ပဲလို့ခင်ဗျတွေးပြီးသားပေါ့လေဟုတ်ကိုဘထွန်းကဝင်းထောက်လိုက်လေအစ်စ်ပဲကျုပ်ကကိုဘမြင့်မောင်နှမကိုကျုပ်ဆက်ကနေမတင်ငါလေတော့ကျုပ်လူကကိုဘမြင့်ကိုစောင့်ကြည့်တယ်လို့စရတာကိုဗျစောင့်ကြည့်ရမှာလဲခမရတို့နဲ့ကျုပ်လိုက်ရင်သူကသတိထားပြီနေမယ်သူကကိုစောင့်ကြည့်ကိုကသူ့စောင့်ကြည့်အဲ့လိုအပြန်အလှန်ဖြစ်နေမယ်ခရီးမတွင်ကြပြီဘူးဒါကြောင့်ကျုပ်ကခမရတို့ကိုအတိမပေးပဲတိတ်တိတ်ကလေးကျုပ်လိုက်လာခဲ့တယ်အစားတောင့်နေထိုင်တော့နည်းနည်းဆင်းရဲတယ်ပေါ့လေဒါပေမဲ့ကျုပ်ဆိုတဲ့လူကကိုစိတ်တိုင်းကြအလုပ်လုပ်နေရရင်ဘလောက်ကြီးဆင်းရဲဆင်းရဲအရေးကြီးတဲ့လူမဟုတ်ဘူးစာရည်တောင်ရည်အထွတ်တော့ထွန်းရည်ကစီမံပြီလို့ငါတိတာမျိုးမျိုးနဲ့အသက်ဆက်ခဲ့ရတပါဗျာပြည်လို့လေကျုပ်ကကိုဘမြင့်ကိုစောင့်ကြည့်နေခါမှာထွန်းရည်ကကိုသိမ်းမောင်ကိုစောင့်ကြည့်နေရဘူးဗျာမျက်လုံးလေးလုံးနားလေးပဲဖြစ်လေတော့တိတ်အလုပ်တွင်တာပဲတော်ကြပါပြီဗျာဒီကားပြင်သူ့စီကိုအစင်းခံစားရရေးဖို့ကြိုးစားလိုက်ရတာလက်စားတော့သူကအားလုံးသိပြီဖြစ်နေတာကိုဗျာဒီလိုလေခိုးယူလာဗျာခမရရေးထည့်လိုက်တဲ့စာရည်ကိုကျုပ်စီပြန်ပို့ဖို့မှားထားခဲ့လေတော့နောက်တနေ့မှကျုပ်လက်ထက်ရောက်တာပါပဲခမရစာတွေလည်းအချင်းဤမဟုတ်ပါဘူးအထောက်ပံ့အများကြီးရပါတယ်ခမရစီကတရင်အခြေခံရပြီးကျုပ်ဆက်စုံစမ်းလိုက်တော့အဆုံးမှာအလုံးစုံပြည့်ပြည့်စုံသွားတာပေါ့ဗျာဒါနဲ့ကျုပ်တို့အလုံးမှာဝင်းရဲပြည့်တယောက်သေးသွားတာလည်းမှန်ရဲ့ဒါလည်းပြည့်ချက်ချလာအောင်ဆူဆွဲဖို့ခက်နေတော့ပဲဒီလိုကျုပ်တို့ဘာလုပ်ကြသလဲကိုမမြင့်ကပြည့်ချက်နဲ့ကွာလက်ပုလက်ချက်မိအောင်ကိုဘာထွန်းနဲ့ထောင်းဖန်းတဲ့အလုပ်ပဲရှိတယ်ထောင်းဖန်းတဲ့အတိုင်းမိတော့မိပါရဲ့ကိုဘာထွန်းခမရမှာကံကောင်းလို့ရုပ်နဲ့နံနဲ့ဦးစားမခွဲတယ်ဒီလူဖြစ်ကြခြင်းဟာလဲကျုပ်ပြစ်တော့လုံးလုံးမပါဘူးဗျာတကယ်ချက်ထဲမှာမှနှင်းနေဝီပြီးခွေးကြီးလာတာကိုခလန်းလန်းကကြိုတင်းမိမြင်နေတဲ့အတွက်ကြောင့်ဖြစ်သွားတာပဲထို့ကကိုဘာထွန်းကလူကိုထိခိုက်တာတော့ရင်မကြည့်ပါဘူးစိတ်ထိခိုက်တဲ့ကပိုးဆုသွားတာပါပဲဒီအသက်ဒီရွယ်ရောက်မှမိမတယောက်နှက်လိုက်တာကိုခံရတာရှက်ဖို့ကောင်းတာပါပဲဒီလူပါကိုဘာထွန်းမခင်ကျော်ကခမရကိုနှက်နေတယ်လို့လည်းမဟုတ်ရှာပါဘူး။နောက်ဆုံးမှခမရကိုခွေးနဲ့ကြိုက်တတ်ဖို့နေမှာမခင်ကျော်ကသူကိုယ်တိုင်အယိုက်နဲ့နာကျင်ခံပြီး
ခမ ्या ကိုကာကွယ်ပေးသွားတယ်မဟုတ်လားဗျာလင်းရှိမိမဖြစ်တဲ့အတွက်ခမ ्या မြတ်တာကိုလက်ခံနိုင်တဲ့အခြေအနေမရှိတော့လေခမ ्या နဲ့နောင်လှုပ်တဲ့အထက်မှာသူမပါတဲ့အပြင်မျက်နှာမမြင်ဘူးကလေးကစားနဲ့သတိပေးရှာတယ်မဟုတ်လားဒါတော့ဟုတ်ပါရဲ့ဗျာကျွန်တော်ကကန်ဆိုးတဲ့အကောင်မှာမိမတွေတွေ့ခဲ့သမျှအပေါင်းမှာလင်းရှိမိမတယောက်ကြမှာရွေးပြီးရှင်းချက်မိတဲ့ကံဟာတော်တော်ခွာကြတဲ့ကံပဲဗျာနော်ဒါနဲ့ရှင်းစပါဦးမမပြုတ်ဘူးမကြံတော့ပါဘူးကိုဘမင်းကမက်ခင်ကျုပ်ကိုနှမအရာထားပြီးမျှခေါ်ခေါ်တဲ့အတိုင်းကိုဘထွန်းပါသွားပြန်တော့လေမင်းဖေရကသူမရပူတာမကြည့်နိုင်လို့တစ်ခါတစ်ခါဒေါပွားသည်မဟုတ်လားမက်ခင်ကျော်ကလင်ကူကြောက်လို့လင်ခိုင်းသမျှကိုလှုပ်တော့လှုပ်ပြီးရဲ့နောက်ဆုံးအချိန်ကျမှလင်ကူပုံကန်တော့တာကိုဗျာခုနေ့ကကိုဘထွန်းကိုထမင်းစားဖိတ်ထားတော့ခွေးကြီးကိုဝင်းတောင်ကတဲကလေးထဲမှာလောင်ထားတာကိုမက်ခင်ကျော်သိတယ်ဘလို့အကျန်စင်းနဲ့လောင်းထားရဲဆိုတာလေမက်ခင်ကျော်ရိပ်မိတယ်။ဒါနဲ့မိမတို့ထုံစံတန်းရှင့်အကျန်နေကျမသိပါတယ်။ဘာရညာရဲနဲ့ပြောရောပြောတော့ရံပြစ်ကြရော။ဒီတော့ကိုဘမင်းကကိုဘထွန်းကိုပြောပြမှာစိုးရင်လေတော့သူများကိုခန်းထဲမှာပိတ်လောင်ထားရော။သူ့အကျန်ကဘာလဲဆိုတော့ကိုဘထွန်းကိစ္စပြည်ပြီဆိုတော့မှမက်ခင်ကျော်ကိုသူပြန်ပြီးချော့ယူမှာကိုဗျ။လက်လွန်ပြီးဖြစ်တော့လေမရဆိုတာလင်ကိုစက်တိုင်တက်ရအောင်မလုပ်ရဲပဲ။တိတ်တိတ်နေချင်းနေရတာကိုဗျာဒါပေမဲ့မက်ခင်ကျော်တဘောကိုကြိုးသိရတဲ့လောက်မှာဒီတစ်ချက်တော့ကိုဝမ်းမြင့်အတွက်ချိုးမဲ့ချင်းတယ်တိတ်တိတ်နေကောင်းမှနေမယ်မိမကတော်တော်ဆက်တဲ့စိတ်ဗျာကျွန်တော်လည်းမထင်ဘူးဗျာကိုင်စုံလောက်ပြီချင်ပါရဲ့ဗျာဘာမှကြံရည်သေးတယ်လေကိုဘထွန်းကိုတော့ခွင်းနဲ့ခြောက်တယ်လို့မြန်မှန်သူသိမှာပေါ့နော်သိပြီလားဗျာပွေလီခွင်းမျိုးကနည်းနည်းမဟုတ်ဘူးလူတယောက်ကမဆူထားနဲ့ငါတော့သိအောင်ကြိုက်တန်နိုင်တယ်သူ့ကျင်ကလက်ယုံမဟုတ်ဘူးကြိုက်တတ်ဘူးဗျတကယ်လို့ကိုဘထွန်းသေးတယ်ဆိုပါတော့ဗျဒီနားမှာကိုဘမင်းရောက်နေပြီဆွေမျိုးတော်တယ်လို့မပြောဘဲနဲ့သူသေးတော့မှဆွေမျိုးပါပြောရင်မတင်ငါစရာမဖြစ်ဘူးလားဗျမှန်တယ်တော်တော်ချစ်တဲ့မိကွန်းတစ်ခုပဲဗျကျုပ်ကအတိတ်ကဖြစ်ဖြစ်နဲ့ငငင်းပြစ်ဆုပ်ပန်ဖြစ်ပြက်လောက်ကသာရှင်းလင်းမှုတက်နိုင်တယ်မဖြစ်သေးတဲ့အနာဂတ်ကတော့မရှင်းတတ်ပြီဘူးသို့တော့ကျုပ်မညာမီတလို့ပြောရရင်ကိုဘမင်းလို့ဖို့နီလန်သုံးခန်းရှိတယ်တိချက်ကကိုဘမင်းဟာနေရင်ဌာနဖြစ်တဲ့ရှမ်းပြည်ကိုပြန်သွားပြီသူစာတိမျိုးယူကိုဟိုကတရားရုံးမှာရှင်းလင်းပြခြင်းပြလိမ့်မယ်နေ့ချက်ကအမွေစက္ကံကိုရှောက်ထားတဲ့အခါမှာရုပ်ဖြတ်ပြီးရှောက်ခြင်းရှောက်နိုင်တယ်တတိယနီလန်ကသူ့ရဲ့တသိကံလက်မှတ်များကိုလူတယောက်လွှဲပေးပြီးဟိုလူနဲ့ဝေပုံညယူတဲ့နီလန်လည်းရှိတယ်ဒီလူအကြောင်းကိုကျုပ်တို့သိသလောက်မှာဘလို့ပဲဖြစ်ဖြစ်တနည်းနည်းနဲ့စီမံမဲ့လူပဲဗျာဒါတော့ပင်မခံပြီးမှလက်လွတ်တော့မယ်မဟုတ်ဘူး။ကဲကိုဘထွန်းရောဒေါက်တာဦးထွန်းရောသင်မမစင်ခင်ကျုံနေတူဘိုင်စကူတခုကြည့်သွားကြပါအောင်လားဗျာ။လာကြဗျာ။ခဏခဘာကျဆွန်တော်ကြီးရှားလုံးစကားပြနေတဲ့ဗျာ။တွားကြည့်ကြရအောင်။ဟုတ်ကဲ့ဝီလီအင်ခွေးကြီးမှုပြီးပါပြီခင်ဗျာ။ခန်းစားအားလုံးကိုအပိခဲ့ကြတဲ့ကလစ်ကအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒေါ်လန်ပြည်သူပြည်သားများအားလုံးအန္တရာယ်ကင်းကျန်းမာကြပါစေခင်ဗျာ။